ကျွန်တော်တို့ဂျာမနီနဲ့ပြည်တွင်းကလုံတာပေရာပါရကူចောင်းသားចောင်းသူများသူတွေတနအစာရန်ဖလဲတဲ့တွင်ကိုတင်ဆက်ပေးကြပါမယ်။ဂျီရင်တက္ကသိုလ်တွင်ねဂျာမနီနိုင်ငံတက္ကသိုလ်တွေမှာမနှုတ်တာပေရာပါရကူသူတွေတနအစာရန်ပြုလုပ်နေရေးចောင်းသားចောင်းသူတွေကသူတို့ပြုလုပ်ထားတဲ့သူတွေတနအစာရန်တွေကိုဧပြီလ1ရက်နေ့ကရေကုန်တက္ကသိုလ်ကိုရီးယားမြန်မာစင်တာမှာအပြန်လည်ဆွေးနွေးဖလဲခဲ့ပါတယ်။ဟိမ
ပြည်တွင်းမှာလာရောက်ပြုစုနေကြတာပါပြည်တွင်းကမနှုတ်တာပြည်တဲ့ပါတကူចောင်းမှုចောင်းသားတွေကလည်းသူတို့တွေ့တဲ့နာပြုလုပ်တဲ့အခါမှာကျွန်တော်တွေ့ခဲ့ရတဲ့ခက်ခဲတွေကိုဆွေးနွေးခဲ့ကြပါတယ်အခုကြတော့မြန်မာပြည်ဒုတိယနာရောဖို့လာတယ်ဒုတိယနာဘလုံးမလဲဆိုတော့ကျွန်တော်ပို့တာပါတဲ့အကြောင်းဒုတိယနာလို့ ဖုန်ကြီးတွေကလူတွေကိုဘယ်လိုကူညီပေးမလဲကျွန်တော်ပါကကြောင်အကြောင်းသူတန်းလိုတယ်နောက်ပြီးတော့ဖုန်ကြီးစီအစီအုံအကြောင်းသူတန်းလိုပဲမန္တလေးစမှုဆောင်ရောက်လာတဲ့အချိန်မှာသူတို့ဟာသူတို့ချင်းချင်းအုံနာနဲ့သူတို့လောက်သမားရဲ့ကြားမှာဘလို့တွေ ဆက်သွယ်မှုရှိကြလဲနောက်ပြီးကြတော့သူတို့အလုပ်သမားချင်းချင်းနောက်ပြီးကြတော့အလောက်ကန်ကြီးကြီးတဲ့သူနဲ့အလုပ်သမားတွေရဲ့ကြားမှာသူတို့ new environment ကိုရောက်လာတဲ့အချိန်မှာဘယ်လိုမျိုးကွန်ဖရစ်တွေရှိတယ်ဘယ်လိုမျိုးပြဿနာလေးတွေဘယ်လိုမျိုးရစ်လေးတွေကိုချဲလန်ဂျက်စ်လုပ်သွားတယ်လဲဆိုတာကိုဆီယာမာကလေ့လာခြင်းဖြစ်ပါတယ်ဒီနေ့ပြုလုပ်တဲ့မနှုတ်တာပေတာပါလကူကျောင်းသားကျောင်းသူတွေဟာဒူယင်းဖီဝအင်မြန်မာကောင်စီနဲ့ဝါရှော့ပြုလုပ်ခဲ့တာဖြစ်ပြီးဇမီနိုင်ငံကနေရန်ကုန်တက္ကသိုလ်မနှုတ်တာဌာနမှာလာရောက်စတင်ပေးနေ
ပညာရှင်တွေနဲ့ကျင်းပကမနုဿပညာရှင်တွေအတူတူလှုပ်ဆောင်တဲ့ပထမဦး